ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်25ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောမာဂန္ဒီပရပိုက်ဝိတ္ထုသမုဒ္ဒရာ6ဆင်းဥပမာပြတရားတော်အစင်ကြည့်လို့မဝနိုင်ဘူးမျက်လုံးပေါက်ကလည်းအစင်ကြည့်လို့မဝနိုင်ဘူးနားပေါက်ကလည်းသားတွေသမီးတွေမြည်တွေအတန်းလေးကြားလို့မဝနိုင်ဘူးနှာခေါင်းပေါက်ကလည်းယူလို့ကြိုက်လို့ကိုယ်ကမဝနိုင်ဘူးလျှာပေါက်ကစားလို့တောက်လို့ရောမဝနိုင်ဘူးမဝနိုင်ကြဘူးတဲ့ကိုယ်ပေါက်ကလည်းချုံလို့ယုံလို့ရောမဝနိုင်ဘူးမနောဘောက်ကကြံစီစဉ်းစားလို့ဘောမဝနိုင်ပါဘူး။ဒါကြောင့်ဘုရားသခင်ကိုရမေကြီးကသမုဒ္ဒရာကြီး6ဆင်းရှိတယ်ကွာလို့ခေါ်လိုက်။မနောဘောက်။ဒီသမုဒ္ဒရာကြီး6ဆင်းကိုဒကာရမတွေကနေတိုင်းအခွင့်ဆက်တဲ့လူကတယောက်တည်းမဝနိုင်တဲ့မပြည့်နိုင်တဲ့သမုဒ္ဒရာက6ဆင်းရှိနေတယ်။မနောဘောက်။သမုဒ္ဒရာကဘယ်နှစင်းပါလဲ6ဆင်းရှိနေတယ်လို့မှတ်ထားကြမှာနော်အဲ့တော့ဒီမျက်လုံးဘောက်ကလည်းအဆင်းတွေကြည့်လို့မဝနိုင်နားဘောက်ကလည်းသံနေနားထောင်လို့မဝနိုင်ဘူးနှာခေါင်းဘောက်ကအနံ့လေးရှူရှဲ့လို့မဝနိုင်ဘူးလျှာဘောက်ကလည်းစွားလို့တောက်လို့မဝနိုင်ဘူးကိုယ်ဘောက်ကလည်းဒကာဓမ္မတို့ဝတ်လို့ခြုံလို့ရောမဝနိုင်ဘူးမနောဘောက်ကကြံစီတွေးဆလို့ဘောမဝနိုင်ဘူးဘဝနိုင်တာပဲရှိပါတယ်အဲ့ဒါသမုဒ္ဒရာ6ဆင်းလို့မှတ်ထားကြတယ်မနောဘယ်လိုမှတ်ကြမလဲဒီ6ဆင်းကိုအလိုဖြစ်နေရတာကတော့ဒကာကျွယ်ဖြင့်ဒကာကျွယ်တယောက်သေးမနောဘောက်ဒကာဥရဘူးဖြင့်ဒကာဥရဘူးတယောက်သေးကနေပြီးအလိုဖြစ်နေရတော့မပြည့်နိုင်တာအလိုဖြစ်နေရပြရတယ်လို့ဆိုလို့ရှိရင်ဖြင့်မလွဲပါဘူးမလွဲပါဘူးဒါပြန်သမုဒ္ဒရာကလည်းဘလောက်ထဲထဲမပြေလောင်းတဲ့ပုဂ္ဂိုလ်ကလည်းဖြည့်တဲ့ပုဂ္ဂိုလ်ကလည်းအမြဲတမ်းဖြည့်နိုင်ပါပဲဆိုတော့တဘောမှာဖြည့်လိုက်တာလေအမောသာဆိုင်သွားတယ်သေဘောကဝင်သွားတယ်မျိုးလုံးကတခါတည်းတခါဓမ္မတွေတော်ပြီမကြည့်တော့ဘူးလို့လာရင်နားပါဘူးနားရတဲ့တော်ပြီနားမထောင်တော့ဘူးလို့နားပါဘူးလျှာဘောက်ကလည်းမစားတော့ဘူးလို့နားပါဘူးကိုယ်ဘောက်ကလည်းမိုးတော့ဘူးလို့နားပါဘူးမနှောဘောက်ကလည်းမကြံစည်တော့ဘူးလို့နားပါဘူးမလာတော့ဒကာဓမ္မတွေမှအမောဆိုင်ပြီးနေကြနားပါဘူးဘယ်လိုများနေကြအမောဆိုင်ခဲလိုက်တဲ့ဖြစ်ခြင်းဒကာရမတို့မောဆိုင်ပြီးဒကာရနေရတဲ့ဘဝမှာလေသမုဒ္ဒရာ6ဆင်းကိုဖြည့်ဖြည့်ရမှတ်တယ်နဲ့ခေါင်းထဲဝင်လိုက်ရဒုတိယဘဝလာပြန်တော့လေဖြည့်ရမှတ်တယ်နဲ့ဘာလို့ရလဲညောဒကာကျွယ်အတော်ခက်နေပြီခဏဝရတန်ဥပါရိတော်ကြီးမြတ်မှာဒီတိုင်းပဲလာပြီးဒကာရနေတော့ဒီကရမတွေဟာဥမ္မပိုင်းကုတ်ပြန်တဲ့ပိုင်းကုတ်ကြည့်လို့မဝနိုင်မနှောက်ဘူး။ဘယ်နဲ့ကြမဝနိုင်ပါလိမ့်မလို့ဆိုတော့ဘေခကာလမှာမပြည့်တဲ့သမုဒ္ဒရာ6ဆင်းကရှိနေလို့ဒကရမတွေဘာဘာဟုနေတိုင်းခွန်ဆက်နေရကြုံးလို့မေးလို့ရှိရင်ပြန်သမုဒ္ဒရာ6ဆင်းခွန်ဆက်နေရဘယ်လိုမှတ်ကြပြည့်ရလားလို့မေးပြန်တော့မပြည့်ပါဘူးပြည့်ရလားလို့မေးပြန်တော့လည်းမပြည့်ပဲဖြစ်နေတယ်ဘယ်နဲ့ကြောင့်မပြည့်ပါလဲမလဲလို့ကြည့်တယ်မပြည့်တတ်တဲ့သမုဒ္ဒရာမို့ဆိုလိုက်ကြပြည့်တယ်ပြည့်တတ်တဲ့သဘောတတိရှိပါရဲ့မရှိပါဘူးဒါရင်ဒကာကျွေးသမုဒ္ဒရာ6ဆင့်ဖြည့်ရင်မတ်တယ်လည်းပဲခေါင်းထဲဝင်လိုက်ရသဘောကျကြသမုဒ္ဒရာ6ဆင့်ဖြည့်ရင်မတ်တယ်ဟုတ်ကဲ့ပါဘုရား။ဒါလည်းကြောက်ပြကောင်းပါ။ကောင်းပါပါ။ကိုယ်လုံးလုံးရတဲ့ချိန်ရ
ရှိသေးရလားသမုဒ္ဒရာ6ဆင်းကိုဖြည့်ရင်မဲ့အချိန်ကုန်ရတာပဲလားဆိုတာတွေးကြည့်ကြကြမှာသမုဒ္ဒရာ6ဆင်းကိုဖြည့်ရင်ကျွလုံးကုန်ပြီလွန်ပါဗျာလွန်ပြီလွန်ပြီဒါကြောင့်ယန်းတွေကမဲတယ်သမုဒ္ဒရာသမုဒ္ဒရာဆိုတော့ဘယ်ဟာခေါ်ပါလိမ့်မလဲဖရာလို့ဘုရားသခင်ကိုရမေကြီးမဲလို့ဘုရားသခင်ကိုရမေကြီးကသမုဒ္ဒရာဆိုတာကွာတဲ့အခုမြင်တဲ့ရေအများကြီးသမုဒ္ဒရာကိုငါမဆိုလိုပါဘူးအဲ့ဒါသမုဒ္ဒရာဟာတဲ့ခန်းတယ်၆တယ်ကဘာပြတ်တယ်ခါမနေ၅ဆင်းထွက်တယ်ခန်းတယ်၆တယ်ဘာမှမရှိတော့ဘူးမပြည့်တော့ဘူးဆိုတာရှိပါသေးတယ်မင်းတို့သဏ္ဍာန်ရှိတဲ့သမုဒ္ဒရာ၆ဆင်းကဖြင့်ဘေကကလာမှာဒီဘုံမှာပြီဟိုဘုံမှာပဲငါလောင်းပါအောင်ဆိုပြန်တာဘုံပြောင်းပြောင်းပြီးဒီကာလလည်းအလောင်းသမားကသာလောင်းနေရတယ်သမုဒ္ဒရာ6ဆင်းကပြည့်တယ်လို့ရှိပါရဲ့လားဒါဖြင့်ဒကာဓမ္မတို့တန်ခါးထဲမှာငါတို့အကြီးကျယ်ဗာများလှုပ်လှုပ်နေရသရုံးမေးတော့သမုဒ္ဒရာ6ဆင်းကိုလိုရာဖြည့်ရတယ်လို့ပါအကြီးဆုံးလို့ဖြစ်နေတယ်ဒါဖြင့်ဒကာဓမ္မတွေမှာကိုယ်အေးမလှုပ်ရဘဲနဲ့6ဆင်းရေလောင်းတဲ့အေးပဲလှုပ်နေရကိုယ်ရေးကမလုပ်ပါဘူးဆောက်ရှင်းရေလုံးရတဲ့ရေးကမလုပ်ပါဘူးအိမ်လေးတို့ဆောက်တယ်ဆိုရင်ကြည့်ကောင်းဆိုပြီးခါလာဆောက်ရတော့လေမနေချာရကြည့်ကောင်းအောင်ဆိုပြီးဆောက်ရတဲ့အတွက်ဒကာဓမ္မတွေစဉ်းစားဆိုမနေချာရမချာရဘူးလားကောင်းပြီဒါဖြင့်အိမ်ပေါ်မှာလည်းဒကာအမရကောတာဆက်ရှိသည်ရေဒီယိုဆက်ရှိသည်အဲဒီမဟုတ်ဆက်ရှိသည်အိမ်နဲ့တူအောင်ထားရဖို့အသံလေးကိုအခွန်ဆက်ရဖို့ထားရတာကလည်းသူ့ကိုရှာရတာလည်းမအောင်ပါဘူး။အိမ်မမာနအသက်ကြီးကောင်းတဲ့အနန္တသေရှိဖို့သုံးရလင်းရချမ်းရဆိုတာတွေကိုအားကြရ။ခန္ဓာကိုယ်ကြီးလင်းရချဲရတာတွေကိုဒကာဓမ္မတို့ဒီသမုဒ္ဒရာ6ဆင်းကဖြင့်ခမည်းတော်မအောင်လုပ်နေတာခမည်းတော်ကလည်းမပြည့်တဲ့ဝန်ကိုဖြင့်တော်ပါဘော့တန်ပါဘော့မပြည့်တော့ပါဘူးဆိုတဲ့သဘောကမလားပါဘူးမှန်ပါဗျာအများံဖြည့်ဆွတ်ခြင်းနေတဲ့စိတ်သဘောတွေသာဒကာဓမ္မတွေကရှိပြီးဒီကရနေတော့ဘုဘောကမှလည်းသမုဒ္ဒရာဖြည့်ရင်ခောင်းရဲ့ဝန်လည်းရမှန်ပါဗျာဒီဘောကမှလည်းသမုဒ္ဒရာဖြည့်ရင်ခောင်းရဲ့ဝန်လည်းရဘယ်တော့များဘယ်ဘဝမှာဘယ်လိုအားကြကြလုံးမေးမင်းတို့ပြေကြပါဘယ်ဘဝမှာဒီတဲကလည်းသမုဒ္ဒရာ6ဆင်းအပူလေးတွေကသားမှာလည်း6ဆင်းရှိသမိမှာလည်း6ဆင်းရှိအဲ့ဒါတွေကိုလည်းအမေမိဘကပြည့်စွတ်ပြီးကာလနေရလို့ပေါ့အားသေးရဲ့ဒါဖြင့်ဒကာဓမ္မတို့ကိုသမုဒ္ဒရာ6ဆင်းကလည်းဘယ်တော့မှမပြည့်အဘွားသမုဒ္ဒရာ6ဆင်းတွေကိုလည်းအမေမိဘကလိုရာဖြစ်ရတာကလည်းမအားဒါကြောင့်ကိုယ်ရေးမပါပဲနဲ့6ဆင်းဖြစ်တဲ့ရင်းနဲ့ချင်းကုန်ပြီးကြလားဖြစ်တာကလည်းဒုက္ခသစ္စာဒကာဓမ္မတို့ဖြစ်ရတာကလည်းဒုက္ခရောက်ပြီးဖြစ်ရတာမဟုတ်လားဒါဖြင့်ဒုက္ခသစ္စာလုံးနဲ့နေပြီးကြလားသိခြင်းဒုက္ခရည်ဟူသောဒုက္ခသစ္စာနဲ့ပဲခေါင်းထဲဝင်လိုက်ရတော့ဩဘယ်ဘဝမြတ်ထွက်သေးသလုံးမေးတော့မင်းနဲ့ကြည့်ကြပါဘယ်ဘဝမှာမြတ်မထွက်တော့ဘူးဆိုတာသိကြကြသိကြပါဘူးအဲ့ဒါဒကာဓမ္မတို့ဒီ6ဆင်းမခန်းတွေကာလပလုံးဒီ6ဆင်းမခန်းတွေကာလပလုံးဘုန်းကြီးဒကာဓမ္မတွေမှာဖြင့်ရောက်ရဘဝအမောဆက်ရတော့မယ်ဆက်ရပါဘူးအမောဆက်ရမလုံးနိုင်မကိုင်းနိုင်ပြန်ပြန်လို့ရှိရင်လည်းခေါင်းထဲဝင်ရင်မရှိဘူးဒါနဲ့ပဲတသံတရားလုံးချိန်ကုန်ခဲ့ရတယ်ဆိုတာကောယနေ့ရိပ်မိကြ။ရိပ်မိပါဘူး။ဒါကြောလွန်ကုန်ပြီ။လွန်ပါပြန်ပါ။ကြားကြညာနာနဲ့ထောင်ကြည့်ပါဒကာတော်မတွေညာနာနဲ့ထောင်ကြည့်ပါ။သံဃာများများနားဝလဲကြည့်လို့မဝဟမ်။အတန်နေနားထောင်လို့ကလည်းမဝပါဘူး။သိတာသိရောဗျာ။ဝကြရ။မဝပါဘူး။အဲ့ဒါမဝတော့ဘူးတဲ့ဒကာတော်မတို့မဝရာခွန်ဆက်နေရတဲ့ဥစ္စာဟာစွတ်တို့မပြင်းတာအခက်ဆုံးပဲမဝရာခွန်ဆက်နေရတာမပြင်းတာမပြင်းတာအခက်ဆုံးပဲဆိုတော့စွတ်တို့ဒီကားလို့ရှင်ပြင်းတဲ့ပြီးမုန်းတဲ့ပြီးယွန်းတဲ့ပြီးဆိုတဲ့ဥစ္စာဖြင့်
ဒီနေ့တရားမှာဟောရတော့မှာပဲသိသိတကယ်လားထူလွန်းတယ်အလွန်းတယ်လို့ဆိုလို့ရှိရင်လည်းတရားဓမ္မတွေကမနာနဲ့ထူတာကဒီတဲ့ပိုးနေတယ်ပိုးပါပါဘယ်ဒီသမုဒ္ဒရာကြီးဖြင့်အခွန်မဆက်တော့ပါဘူးဆိုလို့ရှိရင်သမုဒ္ဒရာထဲမှာလောဘတွေဥသောမြင်တယ်ညှို့စိတ်ကမြင်တယ်ဆိုတော့လိုချင်တယ်ဆိုတော့အခွန်ဆက်လိုက်ရတယ်မှန်ပါပါနာရကြားကျင်တယ်ကြားတာသဘောကျတယ်ဆိုလို့ရှိရင်ကြားเสียရှိတဲ့နေရာမှာလိုက်ပြီးသွားပြီးခွန်ဆက်ရပြီးပါအောင်မပြီးနိုင်အောင်ဝဲလုပ်တယ်ဒကာဓမ္မတွေမှာကိုယ်ရှုပ်ပြီးဒကာလာနေတော့တယ်ဆိုတာလည်းညင်းနေဖို့လိုသေးတာဒီသမုဒ္ဒရာကြီးဟာဒကာဓမ္မတို့6ဆင်းတောင်ရှိတော့6ဆင်းထဲမှာမပြည့်အောင်လုံနေတာဘယ်လိုလုံးတော့မဲတဲ့အခါကျမှမျက်လုံးသမုဒ္ဒရာတော့မှန်ပါရဲ့ဒီမျိုးလုံးတော့ကနေပြီးဒီကာလစားမျိုးနေတဲ့တဏှာလောဘကမျိုးရဲ့မျိုးရဲ့သိရဲ့ဆိုတော့အဖတ်တင်မှအဖတ်တင်နိုင်ကြပါဒါဖြင့်ဒကာဓမ္မတို့သိတဲ့ဒိုင်သမုဒ္ဒရာ6ချင်းမှာဥသိပြီးဒီကာလငါပေုံငါပေုံတောင်းနေတာကဖြင့်မြင်တဲ့မျက်စိနောက်ကလိုက်နေတဲ့တဏှာပဲမြင်တဲ့မျက်စိနောက်ကလိုက်နေတဲ့တဏှာပဲပေါ်ကြပေါ်ပါဒါကြောင့်ဥလည်းမအားကြဘူးတကားကျွဲပြူလည်းမအားဘူးဟာဘယ်နဲ့ကြောင့်မအားကြပါလိမ့်မလို့လို့မေးလို့ချင်း6ဆင်းခွန်ဆက်နေရလို့ဖျားဟာဒီယနေ့ဆက်ပြီးနှက်ပြင်တော့ပါလို့ဥမာတော့နှက်ပြင်လည်းဆက်ရဆက်ပါဘူးလာဘူးသေချာစဉ်းစားကြည့်ပါမှန်ပါဘူးဗျာမြတ်စွာဘုရားရှင်ကိုရမကြီးကမင်းများတော့မြင်တယ်ဆိုတာဘုန်းရသမုဒ္ဒရာကရေသမုဒ္ဒရာကြီးတွေကတော့တခါကျွယ်ခန်းသေးဆိုပါလားမှန်ပါပါဒီချောင်းချင်းကခန်းပါသေးရဲ့မှန်ပါပါလို့သာနေတာလို့သာဘယ်တော့ပြည့်တယ်လဲဘယ်တော့မှမပြည့်ဘူးဘယ်တော့မှလည်းမပြည့်ဘယ်တော့မှလည်းမခန်းတဲ့သမုဒ္ဒရာ6ချင်းကိုကျွတ်တော့ကိုပိုင်လုပ်ပြီးဒီကာလကျောင်းတော်ဖြစ်နေပုထုဇဉ်တွေကအမျိုးမျိုးလောင်းနေရတာမပြင်းတာအကဲဆုံးပဲဆိုတာပေါ်လာကြပါပါဒါဖြင့်သမုဒ္ဒရာ6ဆင်းတွေကလည်းဆိုလို့ရှိရင်မျိုးလုံးသမုဒ္ဒရာလည်းဆင်းတွေပဲလို့ထည့်ထည့်တော်ပြီတံပြီလို့လောဘကဆူရတာမဟုတ်ပါဘူးဗျာအင်းနာသမုဒ္ဒရာကလည်းဒီသံနေကြားရတာဖြင့်တော်ပါပြီသာသံသမီးသံနေကြားဖို့မကြားကြင်ပါဘူးခင်တဲ့မင်းတဲ့သံနေကိုကြားဖို့မကြားကြင်ဘူးလို့တော်ပြီတံပြီလို့ခန်းသွားရတာမဟုတ်ပါဘူးဗျာလိုသာနေတာပဲဘယ်နဲ့နေကြလိုသာနေတာပဲဆိုတော့ပေါ်ကြပေါ်ပါဩော်ဒါဖြင့်ခွင့်ရဒကာဓမ္မတွေမှာဒီဘုရားဘာလို့နေကြသရောလို့မေးလို့ချင်း6ရှင်းကိုအလိုဖြစ်နေရတယ်ဒကာဓမ္မတွေဘာလို့နေကြခက်ပြီခက်ပြီဒကာဓမ္မတွေဘယ်နေ့မှအားတော့မှာမဟုတ်ပါဘူးဘယ်နေ့အားပါအောင်မလားဘယ်နဲ့ကြောင့်မအားပါလိမ့်မလို့ဆိုတော့မပြည့်နိုင်တာကြီးကိုဖြည့်နေရလို့ဘယ်လိုဖြည့်ကြပါမပြည့်နိုင်တာကြီးဖြည့်နေရလို့မအားကြပါဘူးဆိုတဲ့အဓိပ္ပာယ်တော့ဖြင့်ရှင်းသွားခိုင်းကြဖြင့်အသက်ကြီးတယ်အသက်ကြီးလိုက်ဖြည့်နေရတာအားရလားအသက်ငယ်လေးတွေကောအလတ်စားလေးတွေကောအင်းဒါရင်ဘုန်းကြီးတရားဓမ္မတွေမှာဖြင့်လူချင်းရဲ့ဒီပေါ်မှန်ပါပါဘာနဲ့တူနေသရောလို့တခါကျော်ရူလာဘူးလို့ဘုန်းကြီးကဥမာလေးတစ်ခုပြပြန်တယ်နော်မှန်ပါပါဘာနဲ့တူနေသရောမေးတဲ့ခါကျတော့မှကိုကမျက်စိကမမြင်ရေကလည်းရေရန်တော့မဖြစ်နေပြန်တော့ဥကလည်းဥဖင်ကလည်းအကုန်ကြီးရှစ်လက်မှလောက်ပေါက်နေတယ်မှန်ပါပါဒါကြီးထပ်ပြီးဒီကတော့မျိုးလုံးမမြင်နေဘူးရေလောင်းလို့ရှင်တနေ့လုံးလောင်းလေတခါကျော်ပြည့်ပါမပြည့်ပါဘူးဘာကြောင့်မပြည့်ပါလဲ။ဥပောက်ဖြင့်။သဘောကျလား။ဘယ်နဲ့ကြောင့်မပြည့်ပါလဲ။ဥပောက်ပါဘူး။ဥပောက်ဖြင့်နေလို့ပြည့်ကုန်မပြည့်ဘူးတဲ့ဒကာဓမ္မ။နော်မျိုးလုံးကလည်းမမြင်တော့ဥပောက်ကလည်းမသိတော့လောင်းပါပဲ။လောင်းပါပါ။အင်းလောင်းတဲ့ပုဂ္ဂိုလ်ဒကာဓမ္မတွေကဘယ်လိုစဉ်းစားကြအောင်ဘေးကနေပြီးမျိုးလုံးမြင်တဲ့လူကကြည့်ကြ။မမြင်လို့ပါဗျာ။မျိုးလုံးမြင်တဲ့လူကကြည့်ပါမျက်လုံးမြင်တဲ့လူကဘေးကနေကြည့်ပါဟိုရေလောင်းတဲ့မျက်လုံးကမို့တခါကျော်ကြည့်စမ်းပဲနေတော့သူမို့လောင်းနိုင်ပါပဲကွာဖြင်းလိုက်တဲ့ဖြစ်ချင်းမပြောရနဲ့တော့
့ဥပ္ပမန်လည်းဘယ်သူအတင်းမှလောင်းနေတာပဲဆိုတော့သူကလည်းမျက်လုံးမမြင်တော့အတင်းလောင်းမှန်ပါဘူးဥပ္ပပေါက်တာတော့သူမြင်ရမမြင်ပါဘူးဒါပြဥပ္ပကလည်းမမြင်လောင်းတဲ့လက်စနဲ့လည်းမသတ်နိုင်ဆိုလို့ရှိရင်ဒီရံသမားကြီးအမောဆိုင်သေးုံပဲဘယ်နဲ့ဆိုကြောက်သဘောပါကြခင်များတို့လည်းဥပ္ပ6လုံးကိုတရားဓမ္မတွေနေတိုင်းရှာကြံပြီးလောင်းနေကြတာတော်ပြီတံပြီလို့များရှိရလားမရှိပါဘူးမလောင်းမဲ့တော့နေရလားမရှိပါဘူးဟာတဲ့ဘေးကနေကြည့်ကြပါအောင်မျက်လုံးမြင်တဲ့အရိယာကနေကြည့်တော့သူတို့မို့လောင်းနိုင်ပါဘူးမျက်လုံးကမမြင်ဥပောက်ကလည်းဖြစ်ပြန်အမောဆိုင်သေးပါလိမ့်မယ်လို့အရိယာမျက်လုံးတက်ကြည့်လိုက်တော့မမြင်ပေဘူးလားမမြင်ပါဘူးအဲ့ဒီအရိယာမျက်လုံးလေးကိုယနေ့ပေးကျင်တာပဲဆိုတာကိုမှတ်ရအောင်သဘောပါကြပါဘာမျက်လုံးပေးခြင်းပါလေအရိယာမျက်လုံးပေးခြင်းတာပဲဆိုတာပေါ်ကြပေါ်ပါဘူးဗျာအင်းဒါဖြင့်တရားဓမ္မတို့ဒီနေ့တော့လည်းပါဘာလို့တွားကြတာတော့ဒီကနေ့မှန်းလေးတွားပြန်တရားကျော်ဘာလို့တုံ့ဥလာဘူးဘာလို့တုံးဆိုရေလောင်းဖို့ဗျာသဘောကြပါပါဒီပြားလာတော့ရေလောင်းရကလားလို့မေးတော့ရပါပါကြည့်လို့မွာရှုလို့မွာလိုနေတာလိုနေပါဟုတ်သွားပြန်တယ်ရေလောင်းဖို့ရှာတာတပည့်ကြဒီကြော်တယ်လောင်းတော့လောင်းတာပဲပြည့်ရလားပြည့်ပါဘူးဗျာဒါနဲ့ကခေါင်းထဲဝင်လိုက်ရတယ်ဆိုတော့ဒကာဓမ္မတွေတွတ်တို့ဖြစ်တာတဲဆိုးပါလားပေါ်ကြပေါ်ပါဘူးဗျာအားလုံးဒကာဓမ္မတွေနားတော့လည်ကြရဲ့ပြည့်ပါဘူးဗျာတော်ဆိုးတယ်ဆိုတဲ့တရားကိုကြားနေတယ်ပြည့်ပါဘူးဗျာသေးသေးချာချာစဉ်းကြပါကိုမလုံးနိုင်တာတောင်မှအိုဇာမင်းသာဆိုပြီးထားရတာဒီအပေါက်ပြေလောင်းမှုထားရအာမေပါဘုရားကိုမလုံးနိုင်တာတောင်မှအိုဇာမင်းသာတွေမပြောက်ပြအောင်ထားအောင်မှပဲဆိုပြီးဒီကရဒါတွေဘယ်နဲ့ကြောင့်ဆန်ထားရပါလိမ့်မတုံးတော့မဲလို့ရှိရင်ဘယ်နဲ့ဖြေကြအောင်ဒီသမုဒ္ဒရာလောင်းမှုဆန်ထားရမတော်ပြသွားမှာဆိုသဘောကျဒါဖြင့်ဒကာဓမ္မတို့ဘယ်ချိန်အားသလိုဘယ်ချိန်အားပါဘုရားဒါပြန်မဟာပဲနဲ့ပဲသေသွားတဲ့အတုပါတွေများနေမှာရှင်။များပါဘူး။ဥပ္ပောက်ရေလောင်းကမပြေပဲနဲ့သေသွားတဲ့အတုပါတွေများနေမှာဆိုတာလေဒကာဓမ္မတွေညင်းနေဖို့လိုသေးလား။မရှိပါဘူး။သေတယ်ဆိုပါ။ဆိုပါဘူး။ဒကာကျော်ရည်ဥစ္စာသေချာမှတ်စမ်းပါ။မှန်ပါဘူး။နောက်ကဒကာဓမ္မတွေဘုရားသခင်ကိုယ်တော်ရဲ့သမုဒ္ဒရာ၆ဆင်းဟောတာလို့ဘုန်းကြီးများကလည်းပပေါ်ပေါ်ပြောနေရပြန်တော့ဒကာဓမ္မတွေညံနာရမြရောက်ကြရလား။တပည့်တော်တို့မအားတာသိကြပါလားသိပါဘူးဗျာတရားနာလေးလာတာတော့မနှဲ့ထွက်ခဲ့ရမနှဲ့ထွက်ခဲ့ရတယ်တရားဓမ္မတွေကမနှဲ့ထွက်ခဲ့ရတယ်ဒီထဲမှာဓမ္မဓမ္မပြောဆိုခွန်ကြီးကလည်းနားလည်အောင်ပြောတာကိုယ်ရေးကိုလည်းကိုယ်သိလို့ကဲတော့အောင်မတော့အောင်မသုံးနိုင်ွယ်ဟောတဲ့ချုပ်ပြီးတော့လာခဲ့ရတာဘုမာသမုဒ္ဒရာ၆ဆင်းရေတောင်းဖို့အလုပ်တွေကိုပြီးခဲ့တာလားရက်စဲပြီးခဏထားခဲ့ရတာအပြန်ကြရင်လောင်းပါမယ်ဆိုတော့ဂရိဝပါမပါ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 အပြန်ကြရင်လောင်းပါမှာပါအင်းဒါမရှိဘူးလားကြည်စမ်းဘယ်များထွက်သွားတော့ငါတရားနာနေတော့ရှိသေးတယ်သမီးမရှိဘူးထွက်သွားပြန်ပြီဘယ်များသွားပါလဲအော်ရှိမြန်လည်းရှိမရှိနေပြန်ပြီဆိုပြီးသမုဒ္ဒရာရေလောင်းပြန်တာမရှိပြန်လို့ရှိရင်လည်းရှားလောင်းပြန်တာကံဒကာဓမ္မတို့သူများတို့ဟာဒီချိန်လေးပဲရေလောင်းလာတဲ့ချိန်မှန်ပါဗျာပြည့်ပြင်ချိန်မောဆိုင်တဲ့ချိန်မှန်ပါဗျာပေါ်ကြပေါ်ပါဗျာလွန်လှည်ကြီးလားမှန်ပါဗျာဒကာဓမ္မတွေအမှန်လောင်းကုန်ပြီနော်မှန်ပါဗျာဘယ်တော့ပြည့်မှာတော့ဘယ်တော့မှမပြည့်ပါဘူးဗျာ gain ဒါပြန်ဘောမဲဆိုသံဃာကဖရာစူးစူးနဲ့လွဲခဲ့တရားဘုရားနဲ့အပွဲပွဲနဲ့လွဲခဲ့ရတာဒီကြည့်တော့ရေလောင်းမအားလို့ပဲပေါ်ကြပါမအားလို့ပါအမလေးကပ္ပရေသံသမားတွေပါလားမနဲ့ဆိုကြပါဘာညာဒီလာဘူးကောင်းအောင်သဘောကျတယ်ဒါဖြင့်ဒကာဓမ္မတွေဒီရေလောင်းရက်ကိုဖြင့်ကိုယ်ကလည်းမျက်လုံးမမြင်လို့အိုးကလည်းပေါက်လောင်းနေရတဲ့သမုဒ္ဒရာဖြစ်နေတော့ဘယ်ကောင်မှမပြည့်နိုင်တဲ့အကြောင်းကိုခင်ဗျားတို့ကောင်းကောင်းသိလို့ရှိရင်ဖြင့်မပြည့်တာဘုရုကြောင့်ဆုံးဆိုတဲ့လက်တွေရှားရှားတယ်မပြည့်တာဘုရုကြောင့်ပါလိမ့်မလို့ဆိုတဲ့လက်တွေခင်ဗျားတို့ညံနေတော့ဖြင့်မရှားနိုင်ဘူးပေါ့ဗျာခင်ဗျားဘုရားညံနေဆရာဘုန်းကြီးကလည်းဘုရားကြီးကယူထားတဲ့ညံနေရှားလိုက်တော့မှဒကာဓမ္မတွေတဏှာဗျာပ
ပေါ်ပါလားပေါ်ပါပါဘုရားဘာတွေ့ပါလဲမှန်ပါဘုရားနဲ့သူမချုပ်တွေကာလပါလုံးလောင်းဝဲခေါ်တယ်ပါဘုရားသူမချုပ်တွေကာလပါလုံးလောင်းနေမှာမျက်လုံးဘုရားတနာကလည်းငါးစီလောင်းပါအောင်နားဘုရားတနာကလည်းငါးစီလောင်းပါအောင်လောင်းတဲ့လူကတယောက်ခဲ။လောင်းရတဲ့သမုဒ္ဒရာအိုးပေါက်က။မောဆိုင်ပေးပြင်းမသေးခြင်း။ဒကာကျွတ်တဲဆိုးပါ။ဟုတ်ပါဘူး။ဒကာဓမ္မတို့အရေးကြီးဆုံးလို့ပြောနေပါလေ။ခင်ဗျားတို့အတွက်မှာအရေးမကြီးတဲ့နေ့ဒီနေ့မှမပေါ့။ဘာကြောင့်မပါတော့ဆိုအလွဲကြီးလုံနေလို့။အလွဲကြီးလုံနေလို့နေတိုင်းကပြန်ပြီးဒကာကဒီဟာသတ်ပါဒီဟာထို့ပါဒီဟာပိတ်ပါဆိုတာတွေကိုလေအမြဲပဲတရားဓမ္မတွေကိုသတိပေးနေရပါတယ်။ဒါရင်သမုဒ္ဒရာ၆ဆင်းသိကြပါလား။သိပါပါဘုရား။လောင်းသမားရောသိလား။သိပါပါဘုရား။ခြေသမားရောသိပါပါဘုရား။သိရလား။သိပါပါဘုရား။ဒါဖြင့်တရားဓမ္မတို့တဘောမှာလဲ၆ဆင်းရေလောင်းသမား။သိပါပါဘုရား။၆ဆင်းအလိုခြေသမား။သိပါပါဘုရား။နောက်ဘဝကြာပြန်တော့၆ဆင်းရေလောင်းသမား။ဒါဖြင့်ဒီမျိုးဟာဖြင့်ကပ္ပရေရန်မျိုးကပ္ပဆင်းရဲတာမျိုးမှန်ပါဗျာတသံနေရာလုံးဆင်းရဲတာမျိုးမှန်ပါဗျာမဆွနိုင်ဘူးလားအဲ့ဒါကြောင့်သမှုရိယသစ္စာဆိုတဲ့တသာကတောင်းတဲ့ခမည်းတို့ကလောင်းနေတဲ့အတွက်ဘယ်တော့မှမပြည့်တယ်သမှုရိယကိုခမည်းတို့ဘယ်ကမှဆိုလောင်းနေနိုင်တယ်ဒီလက်ပယ်ရှာမတွေ့လို့ရှင်တယ်ဒီကမ်းမျိုးနဲ့ဒီဥပောင်းနေဟာတန်နေရာလုံးွားပြီတော့မှန်ပါဗျာဘုရားဘောလားဘောပါပါဘုရားတိုင်းဒါဖြင့်ဆရာဘုန်းကြီးတွေပါဘုရားခင်ဂရုမြတ်ကြီးကအပြင်ကြီးပြင်အရှင်ကြီးဆင်ပေးတော့မယ်ဆိုတဲ့ဥစ္စာဖြင့်အော်သူကိုဆိုင်ပြီးခေါင်းထဲဝင်ရပြီးဒီကလည်းကျေးဇူးကလည်းဘာမှမရှိဘူးဘုရားဘုရားဘယ်တော့မှလောင်းတဲ့အခါကျတော့ကျေးဇူးရှိရလားရှိပါဘူးကျေးဇူးမရှိဘူးတောက်ကလောင်းပါအောင်ငါပြောနေတာပဲဘုရားဘုရားနောက်ကဥပါယံတစ်ခုအရှင်တစ်ခုထည့်ပေးပါဦးသာသင်တယ်ပြီးဤစင်လေးထည့်ပေးပါဦးမလာဘူးလားအင်းဒါဖြင့်တရားဓမ္မတို့တပောက်လည်းပြည့်အောင်မလောင်နိုင်၆ပောက်ကလည်းရှိပြန်ဆိုတော့တရားဓမ္မတွေကားနဲ့ကြွားပြီးဒီကလာရှားပွေပြီးဒီကလာလောင်းပြန်လည်းပြည့်ရလားပြည့်ပါပါဘုရားလေညာနဲ့အများဆုံးကြီးနဲ့ရှားပွေလောင်းပြန်တော့ပြည့်ပါပါဘုရားဘယ်နဲ့ပြည့်လဲပောက်အပောက်လည်းရှိမပြည့်နိုင်တဲ့သဘောကလည်းရှိเออโลภဆိုတဲ့တရားဒကာဓမ္မတွေဘယ်တော့မှမပြည့်ဘူးတဲ့ရှင်းကြပါရှင်းပါဘူးဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီโลภမသေးသေးကာလပတ်လုံးဒီဩဘောဟာဒီလိုနေတော့မှာဘုရားမြတ်စွာသံဃာရယ်ဒီလိုပဲလောင်းပြီးဒီကာလဒီလိုပဲဆင်းရဲဖြစ်နေအမောဆိုင်ပြီးခေါင်းထဲဝင်ဒီလိုနေပဲဘူးလားတခါကလေးကြတော့သူ့လောင်းနေတာကမတရားဖြင့်ရှာလောင်းရတော့အပင်နဲ့ရောက်နေသည်ရောက်ပါဘူး။ဉာဏ်မတရားဖြင့်ရှားလောင်းရတဲ့အတွက်မတရားပါဘူး။ဟုတ်။ဒကာရမတို့လောင်းလုံးနဲ့မောဆိုင်။သေတော့အပဲရောက်။မသေးဘူး။ကောင်းတာများပါသေးလား။မပါပါဘူး။ဉာဏ်နဲ့နာကြပါ၊ဉာဏ်နဲ့နာကြပါ၊ဉာဏ်နဲ့နာကြပါဆိုတာသတိပေးလိုက်ပါလေ။မပါပါဘူး။ခန္ဓာသမုတ်ကြီးဟာပေါ့ဗျာ။မပါပါဘူး။ဒကာကျွယ်လို့ဦးလာဘူးလို့အလောင်းမမစုံလုံးကန်းပေါ့ဗျာ။စုံလုံးကန်းပါဗျာ။သဘောပါကြ။အဲလောင်းသမားဇုံလုံးကနဲ့မပြည့်နိုင်တဲ့ဥပောက်သမုတ်ကြီးရနဲ့တပံနေရာလုံးတွေ့လာခဲ့တာဒီတစ်ခါမှဒီဥပောက်ကိုဒကာဓမ္မတွေဒီကဆင်ညာနဲ့မသိလို့ချင်းချင်းပေါက်နေတာကတဏှာကမပြည့်အောင်လို့လှုပ်ထားတာ။သဘောကြ။ဒါဖြင့်ဒီတဏှာဖြတ်လျားလို့ချင်းချင်းလောင်းပါအောင်လို့လည်းတောင်းမယ်လို့မရှိဘူး။ရှိမှာဟုတ်သေးရဲ့ဟုတ်ပါဘူး။လောင်းကျင်တဲ့စိတ်ကလာပါဦးမလား။လာပါဘူး။အဲဒါကြောင့်တဲ့ဒကာဓမ္မတို့ဘုရားသခင်ကိုရမကြီးဒီကားလို့ဆိုလို့ရှိရင်ဖြင့်ခမည်းတော်ရှင်းရတာ။အမတန်မြင်တော်မူတယ်။ဟုတ်ပါဘူး။ဟိုရင်ကြည့်လိုက်ကြံဘာလို့လဲ။ဘုဘောက်ရေလောင်း။ဟုတ်ပါဘူး။ဒီရင်ကြည့်လိုက်ကြံ။ဟုတ်ပါဘူး။ဟိုနောက်ဘေးရင်ကြည့်လိုက်ကြံတော့ဟုတ်ပါဘူး။ပြီးတော့ဥပ္ပယေလောင်းကမပြည့်နိုင်လုံများယင်ထုကြမ်းခုံပြီးစကားလာများလုံးလိုက်သေးတယ်။မှန်ပါဘူး။အင်းသာမလူကများများရှားတယ်လူကတယောက်တည်းကျုပ်ဖြင့်သိနေသေးကြတာပဲအမောဆိုင်လာဘူး။မှန်ပါဘူး။အမောဆိုင်လာတဲ့အခါကျတော့ဒီသံနေကဘယ်နဲ့နေကြ။မှန်ပါဘူး။ထွက်လာတဲ့ကိုယ်ဆုံးလုံးကမလာမသိဘူးဒီကမောလာပြီတော်ပြီငါတော့လုံးမကျွေးနိုင်တော့ဘူး။ဆိုပြန်တော့လေကိုယ်သမုတ်တရားကအိုးသူများလုံးမကျွေးရင်လေကိုယ်သမုတ်တရားတော့လောင်းပါဦး။
ครับอ้าบ่าวท่านครับอ้าได้ยะล่ะครับได้ครับนี่ตะแกกว่าจะเลยไอ้เนี่ยชาๆไปไล่ได้မင်းတို့ကမင်းတို့သွားကြဗေဒမင်းရှာကျူးမယ်နည်းမင်းတို့သမုတ်ကြရနဲ့မင်းတို့လောင်းရပြီတော့ဆိုတော့ကြောင့်မကိုသမုတ်ကြရကကြမ်းနေသေးတော့မအားပြန်အားရရအားပါဘုရားလောက်ရတယ်လေကဲမင်းတို့သွားကြဗေဒငါအိုဇာမင်းဇာနဲ့လောင်းလို့မယ်ဒီလိုတော့မနေရဘူးလားခိုင်းဒီကဓမ္မတော့ဘယ်တော့မှရှင်းရတာဘုရားဇုံလုံးကဘုရားကလွတ်ပြမြင်သေးရဲ့အဲ့ဒါအိုးပေါက်နေတာမသိလို့အဲပေါက်နေတာကတဏှာကြီးကိုအပေါက်ကအမှန်တရားကျေပါဘုရားတခါကျော်ဘယ်လောက်လောင်းတော့မပြေဘူးဆိုတာပေါ်လာကြဘုရားဩော်ဒါဖြင့်တခါဓမ္မတော်ကျဖီးလိမ့်ပြီးထွက်သွားလိုက်ဘာလို့ခုထွက်တာလို့ဘုရားဘုရားဘုရားတော်ကျဖီးလိမ့်နေအကုန်ပြတ်ကုန်တာပဲဟိုကြမောဆိုင်ကောမဆိုင်သေးဘူးလားအဲဒီကနေပြီးရောက်ကြတယ်တော်ကျဘာကြဟန်နဲ့ဘာနဲ့ကားနဲ့ဘာနဲ့ခေါင်းပေါင်းနဲ့ဘာနဲ့သွားချက်လာကြဟုတ်လောက်ဝင်ရောက်တော့ဒီကောင်ကောင်လေးချိန်ထားခေါင်းကြဲရတော့မယ်ပုံလောင်းဒီတိုင်းမနေဘူးလားသဘောပါကြအမလေးဟန်နေပါနေလောက်ကြည့်လေဒီအိုးပေါ်မခမ်းတဲ့ကာလပါလို့အကုန်ပြတ်ကုန်တာပဲမပြတ်ဘူးလားအဲ့ဒါလေညာနဲ့ကြည့်တော့မှဩတို့လောက်ကဖြင့်တဏှာအိုးပေါ်ရေလောင်းပြီးဒီကာလနေရတဲ့ဟန်လို့ချိန်ဆိုတာကအလကားပါလားဟုတ်ကြဒီအစဉ်ပြေနေပဲနေတယ်အကုန်ပြည့်စည်ကုန်တာပဲကျွေတွေဗန်းနေထွက်ပြီးဒီကရဟန်လုတ်သွားတာလေပါသေးရဲ့ပါပါဘုရားဒီတကကျွေခင်ဗျားတို့ကဟန်လုတ်ခုပြီနော်ဟုတ်ပါဗျာအိမ်ကြတာဒီလိုနေလေရသေးရဲ့မရပါဘူးဒီဟာနဲ့ဗန်းနေပါလို့ကအကုန်ပြည့်စည်ကုန်ပါလို့လို့ပြည့်စည်ရပါလေနုံမေးတဲ့ကဥပောက်ရေလောင်းရတာခေါင်းကြဲရတယ်ပြည့်သွားသလားပြည့်ပါဗျာဒါပြန်ဟန်လုတ်တွေ့ဒီနေရာအကုန်ပြတ်တာပြည့်ပါဗျာမပြတ်သေးဘူးလားအဲ့ဒါစကားတက်လို့ပြောတာဖောက်ပါဘူးဒကာရမတို့ဖြစ်စဉ်ဤတိုင်းပါဘူးမှန်ပါပါဗျာကြာတော့ပြင်လို့ဆင်လို့တော့မလနိုင်ဘူးအိုးပေါက်ရေလောင်းရတာနဲ့ကိုတင်တော်ပြီးမပြင်တော့ဘူးမဆင်တော့ဘူးခန္ဓာရဲအိုးပြီးဆိုပြီးမပြင်မဆင်ဘဲနဲ့လောင်းတဲ့အခါကောမရှိဘူးလားအဲ့ဒါတော့အားရရဲ့လားဟုတ်ပါဘူးဟုတ်ပါပြီခင်ဗျားတို့ဇတ်ထုတ်ကပြင်ဒကာရမတို့ကိုယ်ဇတ်ထုတ်တော့ကိုသိကြလားသိကြပါလားဆင်ရတာဇတ်ထုတ်မှန်ပါပါဗျာမဲတော့ချမ်းသာရပါအိရင်များနဲ့ပြန်အတွက်လောင်းဖို့များစဉ်းစားနေသည်စဉ်းစားပါအိရင်ပါစဉ်းစားတယ်နဲ့ပြန်ဘယ်ကရှာမယ်ဘယ်သူစီသွားတောင်းရမယ်ဘယ်သူစီသွားရှာရမယ်ဆိုပြီးအိဒါတောင်မှနဲ့ပြန်ချမ်းဖို့ပို့ပြီးလောင်းဖို့ရာကိုစီစဉ်ရသည်မလေးလွန်လှရှိကဒါလည်းတခါကျော်တို့ကပြုံးများပြုံးလိုက်သေးတယ်လောင်းလို့များနည်းနည်းချင်းချင်းလေးခံရပညာလေးရှိတာတပြည့်တော့မပြည့်ဘူးပေါ့လေမပြည့်ရင်ပညာဆိုလည်းထိုက်တန်တော့ခရင်းများကောင်းကိုယ်တော်သိကိုယ်တော်ငင်းများရလာတော့ပြုံးနေတယ်ပြုံးပါပါရေခမ်းမကရေခမ်းမကရေခမ်းမကဘာလုပ်ပါလဲပြုံးပါပါဟုတ်ပါပြုံးတော့ဇုံလုံးကပြုံးတာမှန်ပါပါဘာပြုံးတာပါလိမ့်တကယ်တည့်လို့ပြုံးတာလားတဲ့ခန်းကျွတ်တဲ့ရှင်ပြီးပြုံးတာလားတကယ်ကိုပြည့်ရလားပြည့်ပါပါငါပြန်လောင်းအောင်ပါလားမလောင်းရတော့ဘူးသွားပါပြီ။သွားပြီသွားပြီ။ရင်းပြီကြပါလား။အဲ့ဒီသမုဒ္ဒရာမခမ်းမေကာလပတ်လုံးချင်းဆင်းရဲတာဘုရားဇုံလုံးကရေရန်ဘုရားအိုးပေါက်ရေလောင်းတဲ့အိုးပေါက်သမုဒ္ဒရာရေလောင်းတဲ့ဘုရားဖန်ညီရင်းကြီးနဲ့မှလွတ်ဆရာမရှိဘူး။မရှိပါဘူး။ gain ဒါဖြင့်ဒကာဓမ္မတွေဒီလောက်ရှိလို့ရှင်းတယ်။တဏှာအကြောင်းတော့သိတော့ပါ။မရှိပါဘူး။မသိသေးဘူး။မရှိပါဘူး။တော်ဟတန်ဟဘုရားမြတ်စွာဘုရားကဆင်းရဲကုံဇုံလုံးကန်းဒီကံကမှာဥပ္ပယေလောင်ဖြစ်ခဲ့ရတာဒီတခါဖြင့်အေးဆွေဆွေလေးနဲ့နေနိုင်တဲ့အချိန်လေးရအောင်လုပ်ပါတော့မယ်လို့ဆိုလို့ချင်းဖြင့်တဲ့တဏှာသေးရင်ပင်လည်းခန္ဓာပါတဏှာသေးရင်သိခန္ဓာပါရှင်းကြရှင်းပါအခုတော့ဖြင့်ဒကာကျော်တို့လားဘုရားကတဏှာကမသေးသေးတော့ဟင်အိုလဲအိုလောင်းပေါ့ဗျာလောင်းပါပါဗျာပြောရောပြောလောင်းပါငယ်ပြန်ရောငယ်လောင်းပါဗျာအမေသူဟာလည်းသူများဆွာချားနေကြတာသူသူသမုတ်ကြီးကသူရေလောင်းတယ်မှန်ပါပါဗျာသဘောကျကျပါဘူးဘ누구အားသူမှန်ပါပါဗျာပင်စီပေးတာတောင်ယူရဲ့မယူပါဘူးမယူရဘူးတခါကျရတချို့လက်ကစားတွေပင်စီပေးတယ်မှန်ပါလောက်ပြရစီအောင်ရေလောင်းရတာနဲ့နေလို့ပင်စီဆိုတော့တဝက်ရမှာမှန်ပါအဲတဝက်ရမှာဆိုတော့တဝက်လောက်လောင်းလို့တော့ဖြင့်ပြည့်မှာမဟုတ်ဘူးအဲ့ဒါကြောက်ခိုင်းခိုင်းပါလောင်းရသည်အောင်မှန်ပါဗျာဒီလိုပဲတော့မပါဘူးလားအမလေးတရားဓမ္မတို့
လွတ်လပ်ရေးပေးတာတောင်မှယူရရလားမယူချင်တာလားမယူချင်ပါဘူး။ဒါကြောင့်တော့ဥမန္တသံတဲ့လူစီတွေကကြောင်းသွားပါတော့ဖြင့်တရားနဲ့ပဲချိန်ကုန်နေတာပဲဆိုတော့အိုးလောင်းတိန်သေးတော့ဖေးကမကလောင်းအောင်နော်ဒီတိုင်းမကြဘူးလားငါမရှိခဲ့လိုက်မယ်ကလာဘောဗျာငါမရှိခဲ့လိုက်မယ်ကလာတဲ့ခါကျတော့ငါလောင်းမယ်ဆိုတဲ့အိဗယ်ကကုညင်းမယ်ဆိုတဲ့အိဗယ်မပါဘူးလားတချို့ရန်ရဲကျော်ရဲရဲကလုံးမလို့လို့ရှင်းပြီကျုပ်ကြီးရေလောင်းနေရတာပဲလို့အမောများဆိုင်နေတယ်တဘောကြဒါရင်မိတွေကလည်းချိုးမကြဘာမကြနဲ့ဖြစ်နေလို့မိန်းမတွေကရေလောင်းရတဲ့ခါကျတော့မောလေးဆိုင်တဲ့ခါကျတော့ငါသိနေသိခြင်းနဲ့သေးရင်သေးလိုက်ပါလားဆိုတော့နဲ့ပြန်လောင်းရကြံသေးတယ်ဘယ်လိုလဲမဟုတ်ပဲသူ့အိဋ္ဌေကရှင်းမလားအဲသေးတာကစိတ်ရလက်ရသေးတာလားလောင်းရင်ရကြံလမ်းနဲ့ခင်ဗျားတို့ကရေထမ်းစားတာဆင်းရတယ်ဆင်းတယ်ခင်ဗျားတို့ထမ်းရတာဒီလိုဆင်းရပါလေသဘောပါရေထမ်းတယ်ကဥမာမယ်အဲတမှုရတယ်နှစ်ပုံးမှတမှုရတယ်အဲဒီနေ့ပြန်ကြခွဲတော့ခိုက်တယ်ဆိုညာစိတ်ဆော်ကြအဲ့လိုရခင်ဗျားတို့ကဘယ်နဲ့နေကြလဲသိလို့ရပါဘူး။နောက်ပြန်လောင်းမှုစီစဉ်ရသဘောပါ။သာပါဘူး။အဲ့ဒါဖြင့်ဘ누구ခံမအေးကြမဲ့ဆိုတာဖြင့်ရှင်းမိတော့ပါပြီ။ဘ누구ချမ်းဘ누구ခံမတဏှာဤခံမအေးကြတော့မယ်။ခုတော့ဆယ်သိန်းသိန်းတစ်သိန်းရပြန်လို့ရှိရင်ဆယ်သိန်းတော့ရှိမှာတကုတ်ကသိန်းဆိုတာတိုက်သိန်းတယ်လိုက်ဘာမှကုန်သွားတာဘာမှမကြဘူး။ဟုတ်ကဲ့ဒါရင်းဝါလိုက်တယ်သူနောက်လိုက်နဲ့ဗာနဲ့ဆိုတာချောသွားတာပဲဆိုတော့ပြည့်တယ်လို့ရှိရင်ကဲဒါဖြင့်ဒကာဓမ္မတို့ဒီသမှုရိယတစ္ဆာတဏှာရေမခန်းသေးကာလပတ်လုံးချင်းလောင်းပါအောင်လောင်းပါအောင်တခါတည်းနေတိုင်းပြောမှာပြောလို့ရှိရင်လည်းဒကာကျော်တို့ခပ်ပြင်းမှုငယ်ထွက်လောင်းနေတာပဲပြည့်တာလားပြည့်ပါဘူးဘောက်ပြုံးတာတော့မရမဟုတ်ဘူးအိုးမောင်မန်းကိုမသိဘူးအိုးမောင်မန်းကိုမသိဘယ်တော့မှမပြည့်ဘူးငါဖြင့်တော်ပြီဟေးလို့ဒီအိုးမောင်မန်းကိုမသိတဏှာအိုးမောင်နဲ့တူတယ်ဘယ်တော့မှမပြည့်ဘူးသဘောပါကြဒါဖြင့်ဒကာဓမ္မတို့ယခုဆရာဘုန်းကြီးနဲ့ကဘုရားကူးကြီးနဲ့ဒီတဏှာကြီးတဏှာသမုဒ္ဒရာကြီးကိုဖြင့်ဒကာကျွယ်တို့လာဘူးတို့ခန်းအောင်လုပ်ကြစို့တော့ရှင်းမလားခင်ဗျားတို့မသိတာသိအောင်ခေါ်ပြီးတကယ်လာနေရတာနဲ့နိုင်ဝက်ကျော်သွားပြီးတကယ်ကျော်ရင်နိုင်ဝက်ကျော်သွားပြီးနိုင်ဝက်ကကျော်သွားတယ်သို့တကယ်ဓမ္မတွေကအိမ်ကျော်တော့အဲထိုင်းနေလိုက်မယ်တရားပဲအထုပ်နေလိုက်မှမလောင်ဘူးကွာဒီလိုလူပဲရှားမှရှားနေမှာအလုပ်တွေကတန်းလန်းထားဖြစ်ခဲ့ရအပြန်ထမ်းဖို့ထမ်းဖို့ဒီတိုင်းမနေဘူးလားအမလေးရဲရင်မကြီးလားဥလာကိုခွာတယ်ရဲရင်ကျွန်းကရဲရင်မရှိလားရဲပါဘူးနောက်ကဓမ္မတွေဘယ်လိုပြည့်တင်ကြမလဲပြည့်ပါဘူးပြည့်ပါလားမပြည့်ဘူးလားပြည့်ပါဘူးမပြည့်မှာကိုပင်လည်းမလောင်းတော့ဘူးစိတ်လာရဲ့လားမလောင်းပါဘူးအဲ့ဒါတဏှာအပြစ်ကိုမသိသေးသေးကာလပတ်လုံးဤတိုင်းပဲသွားကြပါဘူးမလောင်းပါဘူးပေါ်ကြပေါ်ပါဘူးခိုင်းတာဖြင့်ဝတ္ထုလေးထုတ်ကြလို့နော်ဝတ္ထုလေးထုတ်ကြပါစို့ဓမ္မတို့မြတ်စွာဘုရားရှင်ကိုရမကြီးရကုရုတိုင်းမှာသရဉ်သုံးပြီးဒီကရနေတဲ့အခါမှာဘာရရာဇပုံငါဆိုတာကသူကပြပိုက်ရမ်းပြုပြီးဒီကရနေတယ်တော့တခုတော့တောက်ဆက်ကလေးနေတဲ့အခါကျလို့ချင်းဖြင့်နဲ့မြက်ခင်းလေးတစ်ခုကိုတယောက်ထိုင်လေးသတ်မှန်ရှင်းရှင်းမြက်ထွက်ဆက်ကလေးနဲ့ဖြဲဖြတ်ပြီးဒီကရထားသူတော်ကောင်းများလားထိုင်အောင်ဆိုပြီးတကသူကလှုပ်ထားနန္ဒပါဘုရားမြခင်ရဲ့အေးချမ်းတဲ့အောင်ဆိုဘုရားသခင်ကိုရောင်းမြကြီးကလည်းဒီမြခင်အကြောင်းညင်းခံပြီးကြွတ်เสียလူတယောက်ရှိတယ်ဆိုပြီးညံ့နေညံ့နေသွားသွားထိုင်နန္ဒပါဘုရားထိုင်နေလို့ထိုင်တာမဟုတ်ဘူးသူ့ရွှေချောင်းကြီးစွန့်ပြီးမြခင်သွားထိုင်တာနန္ဒပါဘုရားထိုင်နေလို့ထိုင်တာလားကြွတ်เสียလူရှိလို့ကြွတ်เสียလူဒီတဲ့ကဓမ္မတွေကစဉ်းစားပါလားဩတည်ကြည့်တဲ့ကရုဏာပါလားနန္ဒပါဘုရားဧရံကြောင့်ကြီးတွေပုဗ္ဗာံကြောင့်ကြီးတွေစွန့်ပြီးမြက်ခင်းသွားထိုင်ရတယ်ဆိုတော့သမဏေကရုဏာလို့ဆိုကြမှာဘုရားဗျာ။ဏမဏကြီးပြတဲ့ကရုဏာဆိုတာမသိကြဘူး။သိပါဘူးဗျာ။အဲ့ဒီရင်ဘာရဒရာဘုရားကမြက်ခင်းလေးလောက်ထိုင်ဘုရားကညံ့နေညံ့နေသွားပြီးတဏှာရင်နိုင်ဝဲသို့သလိုသွားသွားထိုင်တယ်။မှန်ပါဘူး။မ
နေ့သုံးရက်သွားထိုင်တာကလည်းထိုင်နေတော့ထိုင်တာလားတဲ့ကုနဲ့ပတ်သက်ပြီးကျွတ်เสียလူတယောက်မြင်တော့လားအဲ့ဒီကမှဘာလတော်စားဘုနာကြီးမိတ်ဆွေဖြစ်တဲ့မာရဏီဘုနာကြီးကတနေ့တစ်နေ့ကျတော့အလဲလာဘာရတော်စားဘုနာကြီးလာလိုက်ဘာရတော်စားဘုနာကြီးလာတဲ့အခါကျဘာရတော်စားဘုနာကြီးနေရာတိုင်းနဲ့ရှောက်ကြည့်တော့မျက်ခင်းသွားတယ်ဘာရတော်စားဘုနာဒီမြက်ခင်းကတော့ရာများနဲ့သရောက်ပတ်တဲ့မြက်ခင်းနဲ့တူတယ်။သူကလည်းအကဲကမမြတ်ဘူး။ရာများနဲ့သရောက်ပတ်တဲ့မြက်ခင်းနဲ့တူတယ်။အဲဒီမြက်ခင်းတွေကလည်းဆိုလို့ရှိရင်ဖြင့်တဲ့တကယ်သူတော်ကောင်းရာကောင်းများရန်တော်များသူတော်ကောင်းနေတဲ့မြက်ခင်းနဲ့တူတယ်။ဆိုတော့ဗာရဒရာဘုနာဟုတ်တယ်။သုံးလူဆိုတာသဗ္ဗေမြတ်ဆိုတာဘုရားဆိုတာအခုအင်မန်ကြော်ကြရမလား။အဲသူလာလာထိုင်တယ်ခေါမဘုရားလာထိုင်တာ။ဘုရားဘောရမဘုရားဆိုတဲ့အတန်ကြားလိုက်ရင်ပဲမကောင်းသဖြင့်ကြားရခြင်းဘုရားကငုံမကြားနိုင်ဘူးမကောင်းသဖြင့်ကြားရခြင်းဘာသာသာဘုံငါကျုပ်ဖြင့်မကောင်းသဖြင့်ကြားရတဲ့မကောင်းသောနမိတ်ကြီးကြားရတာလေမဟုတ်ပါဘူးလူတွေနဲ့တည်းမင်းတွေအလုံးစုံကုန်နိဗ္ဗာန်ကဲတင်ပြီးဒီကကနေတဲ့ပုဂ္ဂိုလ်အလုံးသောပုဂ္ဂိုလ်တို့လည်းအမှန်ကရုဏာရှိတဲ့ပုဂ္ဂိုလ်ကြီးအဲ့ဒီပုဂ္ဂိုလ်ကြီးကိုပဲရင်ခင်ဗျားကမကောင်းသဖြင့်ကြားရတယ်ဆိုတော့တုတ်ကူလည်းစောင့်ရမအောင်ခင်ဗျားနှုတ်ကကြမ်းတော့ပါလေဘာသာရဘုနာပြောချာနှုတ်ကြမ်းတော့ပါလေဆိုပြီးပြောချာအိုးတုတ်ကကိုယ်တိုင်တွေ့လေဒီတိုင်းပြောပါဘယ်နဲ့ကြောင့်မင်းကကိုယ်တိုင်တွေ့လေတော့ကောင်ရံဖြစ်ချင်ရတာတော့ဘာသာရဘုနာမေးတယ် "तू ဟာ"တဲ့ပွားစီခြင်းကိုပွားကြီးရင်ကိုဖြတ်တဲ့ပုဂ္ဂိုလ်သူတယောက်ဖြစ်နေတဲ့အတွက်ကျွတ်တို့ကျုပ်ရထားတဲ့ပါဠိတွေနဲ့လဲအမှန်တန်ကြိုက်တယ်ပွားကြီးရင်ကိုဖြည့်ဆည်းတဲ့ပုဂ္ဂိုလ်ဖြစ်လေသောကြောင့်သူ့ကိုဖြင့်ကျွတ်တို့ဒီကားလဲဆိုလို့ရှိရင်ဖြင့်နဲ့မချိုက်ပါဘူးသူ့ဤဝါရမချိုက်ပါဘူးဒီကားကြည့်ကဲသူ့ဤဝါရမချိုက်ဘူးသူကပွားကြီးမှချိုက်တာမှန်ပါပါဘုရားကတော့ပွားကြီးမှုဖြတ်ကျမ်းပါသူကပါကြိုက်သူကတော့မြင်တယ်ဆိုလိုချင်လို့ချင်းဆွဲလောင်းဆွဲလောင်းလို့ချင်းအထုတဏှဥပါဒံကံဇာတိကရမရဏလုပ်ဒီလိုမှသူကကြိုက်ပရိစ္ဆေဘုရားဆက်ပါကြိုက်တာဆိုကြပါစို့ဘယ်လိုမှတ်ကြသူကပွားစီချင်းကြိုက်ဒီဘွားတွေဟိုဘွားတွေခံစားတာသူကသိကြိုက်ပြီးတော့ဟိုတော့မြင်တယ်ဆိုလို့ချင်းဖြင့်မြင်ရဟုကောင်းတယ်ဆိုကုန်ခံစားဒီလိုပွားကြီးအောင်လုံးမှသူတို့စာကဒီတိုင်းလာပါလေ။ဒါနဲ့ဒီလိုပြောပြီးဒီကလာနေကြတော့မင်းနှုတ်ဆောင်လမ်းမှာကွာပါလားဆိုတော့ဘုရားကမင်းကမဟုတ်သေးပါဘူး။ဘုံကျုပ်တော်ပြန်ကျုပ်တို့သုတ်တံပါဠိတော်ဒီတိုင်းလာ။အဲ့ဒါသူနဲ့တွေ့လေကျုပ်ပြောမှာပဲ။ပွားကြီးချင်းဖြတ်တဲ့ကိုလိုကြီးလို့ပြောမှာပဲ။သဘောကျကြ။သူကတဏှာနဲ့ဥပါဒံကံဇာတိဆိုတာမရဏကြောင့်ပွားရမှာဘူး။ဘုရားကတဏှာကိုဖြတ်ရမှာ။ဥရံကံသွားဖို့လိုသေးလားမလိုပါဘူးအဲ့ဒီကြောင့်ကြွာချပြီးဒီကရနေတော့ဒါကြောင့်စာများကြည့်ပေမဲ့လည်းတချို့စာကဘလို့ရှင်းကြပေမဲ့အလွဲသဘောပါကြအဲပွားစီခြင်းကိုဖြတ်တဲ့ပုဂ္ဂိုလ်ကြီးဖြစ်သောကြောင့်ကျုပ်သူတန်ဃောမဆိုတဲ့အတန်ကြားရတဲ့ကျုပ်မကောင်းသဖြင့်ကြားရတယ်လို့အောက်မိပါလိမ့်မပြောပါနဲ့ကွာလူမင်းနဲ့မင်းပြမမင်းတွေကဆိုကိုယ်ကိုယ်ရှိကပြီးဒီကရသူဒီနေရရယူပြီးဒီကရနေရတာမင်းကဒီလိုပြောလို့ရှိရင်ပြတော်ပါမလားဟိုးတွေ့စမ်းမိတ်ကြီးပြောမယ်အမလီကြောက်เสียကြီးပါလားတကယ်ကြွယ်သူကအိုးဘောက်ရေလောင်းမှကြိုက်ရေလောင်းအရေလောင်းရဆဲတဲ့အလုပ်ကိုမကြိုက်ဘူးဗျာဘယ်လောက်ဆိုးဆိုးပါဘူးဒီမှာလည်းဘုန်းကြီးတို့ဓမ္မတွေလည်းတဲ့ဒီတရားမျိုးကမနာရဘူးဆိုလို့ရှိရင်အိုးဘောက်ရေလောင်းမှကြိုက်တယ်ကြိုက်ပါဘူး။ဒါလည်းသမီးတွေတုံ့ပြန်ရှင်ရှင်းနဲ့ကိုယ်လည်းကောင်းကောင်းမွန်းစားတော့နေဆိုင်ရလို့ရှိရင်ဖြင့်ကြော်သေးရဲ့။ဥပ္ပယေတော့ကြိုက်။ဘာကြိုက်။ဥပ္ပယေ။အမောဆိုင်တာတော့ထဲကြက်ကလာ။လွန်လိုက်ရည်။လွန်ခဲ့ပါဗျာ။ဘုရားဘုရေဒီချိန်လေးရမှာပြင်းမှုရှင်မှုချိန်လေးရှိတော့ဆရာကောင်းသမားကောင်းနဲ့တွားပြီးတွေ့လိုက်တဲ့အတွက်တော်သေးတယ်တို့ဟာတို့ရတယ်တို့တော့ဟုတ်နေတာတခုမှမမှန်ဘူးတို့ရတယ်တို့တော့ဖြင့်ဟုတ်တယ်ခုမှတော့ဖြင့်သဘောပါကြအဲဒီလိုပြည့်ပြီးတကယ်ကနေတော့မာဂန္ဒီဘုံသားကြီးနဲ့
ဘယ်နဲ့ဟာဝါးစည်းချင်းဖြတ်စီတွေဖြတ်တဲ့ကိုရောကြီးဆိုတာဆွဆွတာကမကနေနော်ဘာရကရာပုံနာတွေမျက်ခင်းနဲ့ပတ်သက်ပြီးတခါပြောနေအဲ့ဒီဘုရားခင်ကိုရမေကြီးကနိဗ္ဗာန်သောတာနားနဲ့ကြားတယ်ကြားတာနဲ့ချက်ချင်းမစီမြရောက်မျက်ခင်းရောက်ချက်ချင်းမျက်ခင်းရောက်ပြီးဒီကရာဟေးဘာရရသာပုံနာဘုရားခေါ်လိုက်မျက်ခင်းနဲ့ပတ်သက်ပြီးမကနေနဲ့ဘာများပြောနေကြတယ်လို့ကွာကြားပြီပေါ့ဗျာမြက်ခင်းနဲ့ပတ်သက်ပြီးဘာများပြောနေကြကြလို့ဆိုတော့မာဂန်ကြီးကလန့်ထွက်တာကြက်သိန်းကြီးကထားတို့နှစ်ယောက်ကပြောနေတယ်ဥစ္စာဘောဓမကထက်ပေါ်နားနဲ့တော့ကြားပြီဆိုပြီးကြတာသူစိတ်တင်ကြက်သိန်းမင်းကြီးထားจุดတောင်းဝင်မဲ့ဘဝနော်จุดတောင်းမှာဘဝကိုဒကာဓမ္မတို့ဘယ်တော့ဘဲတိုင်နေတယ်ဆိုတာဒကာကျော်ဘဲတိုင်နေတာတွေ့ဘူးလားတွေ့ပါဘူးခေါင်းကပြောတဲ့စကားတွေဘဲတိုင်နေတာเออดาอย่างพระอินทร์ธรรมะเนี่ยพระก็เป็ดไม่ได้ป่ะเนี่ยโกตาเนี่ยเป็ดไต่ตาก็เค้าไม่เป็ดจ่ายมั้ยพระเป็ดไต่เลยชื่อเนาะเพียงเค้าทุกข์ทิศาเนี่ยเบรมะคว่ยออกมาหมดครับยังมันไม่สู้อ่ะล่ะพระก็ปวารีจินก็ผิดซี้อ่ะครับเค้าเรียกว่าปวารีจินอาถุเนี่ยพระเป็ดไต่อ่ะไม่อยากพูดล่ะตะทองกันตะทองชี้ผู้ตะทิ้งกันตะทิ้งชี้ผู้แม้มีกันนี่มีผิดผู้มีกันนี่ตีตุจจองกูထောက်ပံ့နိုင်ဖို့ဒီပွားရည်ခြင်းကိုသာကြိုးစားနေကြမယ်ဆိုလို့ရှိရင်ဖြင့်ဘုရားကြိုက်ဟုတ်ပါရဲ့လားဟုတ်ပါပါဘုရားသဘောပါအဲ့ဒါကြောင့်တရားဓမ္မတွေဝတ္တရားတိုင်းသာပြုပြီးကိုယ်တဏ္ဍာရောကိုယ်တက်ကြဝတ္တရားတိုင်းတော့ပြုပါပါဘုရားမင်္ဂလာသုတ်တိုင်းပေါ့ဗျာဗုဒ္ဓဓာရတသင်္ခောသာမယများသင်္ကြန်ထောက်ပံ့ရမယ်ဆိုတဲ့အတိုင်းကလုပ်တာပေါ့တဏ္ဍာရောတဏ္ဍာနဲ့တော့ဘွားမလုပ်နဲ့ဟာနဲ့ဒကာဓမ္မဒီတိုင်းကြပြီဒကာကနေတော့ခက်ပြီတဲ့သုံးယောက်ခဲလို့ပြောတာတော့သုံးယောက်လည်းမရှိဘူးသောဓမ္မဖះကချက်သောနာနဲ့ဖြင့်ကြားပြီဆိုပြီးဒကာကမတတ်ပါရာနဲ့ဒကာကျော်ပါဂန်ဒီခေါင်းကပြောကြတဲ့ပါဂန်ဒီကဖះစီလာတာဖះစီလာတော့မင်းတို့ဘာပြောနေတော့ဘာတော့လို့ပါဂန်ဒီတော့မေးပါဘူးဘယ်ကွာတဲ့ပါဂန်ဒီဘုံနာကြီးမင်းကယူပါရောအရှင်းကိုမြင်တယ်မြင်နေဆိုလို့ရှင်လူချင်းလူချင်းဆွဲလာဆွဲလိုက်ရင်အထုတ်ဆိုတာဒါမဲ့ယူဝါဒဖောက်တာမြင်လူချင်းတော့လူချင်းပါတော့ဆွဲလာဆွဲလိုက်ရင်အဲကျွန်တော်ဥပဒဏ်ကန့်လို့ဒါမဲ့အထုတ်တယ်လို့မှားတော့ဘူးတဲ့လူချင်းရင်လို့ရှင်ဖြင့်မြင်နေဆိုလို့ရှင်ဖြင့်တဲ့ဒီမြင်တာကိုအဲမလူချင်းအောင်လောဘကိုလောဘကိုသိမ်းကြည့်ရမယ်လောဘသိမ်းကြည့်လို့ရှိရင်ဥပါဒံချုပ်ကံချုပ်သောကြောင့်ဇာတိသရမရဏဒုက္ခသစ္စာတွေကိုအကုန်ချုပ်တယ်ဆိုတော့ငါကပွားရည်ခြင်းကိုဖြတ်မင်းကတော့တဏှာဥပါဒံကံကနေပြီးဟိုဘက်ဇာတိသရမရဏအကြောင်းဒုက္ခသစ္စာပဲကြောင်းမင်းကသွားတာကိုပွားရည်ခြင်းလို့ဆိုရလားဟုတ်ပါတယ်တောင်းခံဒါဖြင့်ငါခေါ်တဲ့တရားကလည်းပွားရည်ခြင်းကိုဖြတ်ရမယ်လို့ငါပြောထားတဲ့ဥစ္စာကတော့မြင်တယ်မြင်ပြီးသိတယ်သိပြီဒီကလားမြင်တဲ့စိတ်ကလေးကပြက်တာပဲလို့ဒီလိုရှိရမှာကြက်တော့ကအလုတ်တဲဝင်တော့ဒီတဲဝင်ရမှာနော်ခိုင်းတာဖြင့်ဒီလိုမှမရှိလို့ရှိရင်လည်းမြင်တယ်လို့ရှင်တယ်ဆွေးလမ်းတယ်အာထုတ်တယ်ဆိုတာလာပါလားမလဲပရိစ္ဆေသမုပ္ပါအကုန်မလာဘူးလားမလာလို့ရှိရင်သေတိရှားမှန်းနဲ့ဇာတိကရမရဏဆိုတဲ့တရားတွေကကြောင်းလို့ကွင်းလို့လွတ်ကင်းနိုင်မှာမလွတ်ကင်းနိုင်ဘူးဆိုတာသိကြပါလားအဲ့ဒါကြောင့်ဘုရားကတော့ဟိုးတဲ့မြင်တယ်ဆိုလို့ရှိရင်ဒီအရှင်းလေးတစ်ခုတော့ဒါကအရှင်းပါသမီအရှင်းပေါ့ဗျာဒီကနေပြီးတခါတော့တခါကျော်တော့ကရှိပါမြင်တယ်မြင်တော့ဒါသာမန်သိတယ်ဟုတ်လားအဲမြင်တဲ့စိတ်ကလည်းဖြစ်တဲ့ရှိရင်ရှိလားသာမန်သိတဲ့စိတ်ကိုရောအဲ့ဒီဖြစ်ပြနေနောက်ကလိုက်တဲ့ခါကျတော့ဒီဖြစ်ပြကမက်ဖြစ်သွားတဲ့တွေ့တဲ့ဒီဘက်ကတဏှာဥပါဒံကံနေလာသေးတယ်မှန်ပါဗျာဘွားကြီးအောင်လုပ်တဲ့တရားတွေဘယ်နှလုံးမှန်ပါဗျာခန္ဓာပွားမဲ့တရားတွေဘယ်နှနေကြမှန်ပါဗျာချုပ်သွားတယ်ဆိုငါကဒီလိုဟောတာတဲ့မင်းကဘုဘက်ဒုက္ခသစ္စာမင်းကပွားစီခြင်းကိုမင်းကကြိုက်လို့လားငါကတော့ဒီလိုမျိုးလုံးပေါက်ကနေပြီးတဏှာသိအောင်လုပ်နာဘောက်ကနေပြီးဒီကလာတဏှာစီအောင်လုပ်နေတယ်သဘောကျဥမာမြင်တယ်ဆိုမြင်သိဖြစ်ဖြစ်ရှိပေါ့သဘောကျမင်းလာလောဘတိအောင်လာတယ်လာရစိတ်ဖြစ်ဖြစ်ရှိလာရစိတ်ဖြစ်ဖြစ်ရှိတော့နောက်လာမယ့်အရာတွေလာသေးရဲ့မ
မက်ကတားတားမပြစ်ဘူးလားအဲ့ကဲလို့တဲ့လောဘစိတ်လားလေလောဘဖြစ်ဖြစ်ရှိလို့မြင်စိတ်လားလဲကြည့်လိုက်တော့ဟိုဘက်ပွားသေးရဲ့မပွားတော့ဘူးဆိုတာသိကြပါလားအဲဖခင်ကတော့မပွားတော့ဘူးဟိုဘက်မှာဇာတိကရာမရဏဒုက္ခသစ္စာတွေဘာဖြစ်သွားလဲ။ဒုက္ခသွားတယ်ငြိမ်းသွားတယ်ပြတ်ဆွဲသွားတယ်လို့မဆုံးနိုင်ဘူးလား။အဲမဂ္ဂင်္ဂုဏ်ကြီးကပွားမှကြိုက်။ဘုရားသခင်ကိုရမကြီးကဖြတ်မှကြိုက်။သဘောကျလား။မဂ္ဂင်္ဂုဏ်ကြီးကတော့အဲဘုရားကတော့အဲ့ဒီတော့ကိုတော့မင်းဒီကားလို့ဆိုလို့ချင်းဖြင့်ဒီတိုင်းကနေမယ်ဆိုလို့ရှိရင်ဖြင့်မင်းဒီဒီဘက်ဒုက္ခဆက်လို့ပြီးပါအောင်မလားလို့ခင်ဗျားကဟောလိုက်မှန်ပါဗျာသဘောကျကြဒါဖြင့်ဒကာရမတွေအလုပ်ထဲကတွန်းတက်ပါဘူးမှန်ပါဗျာမပွားအောင်ပဲလေလုံးမလုံးဆိုလို့ရှိရင်မြင်တယ်ဆိုလို့ရှိရင်ဖြင့်ဒကာရဲကျွတ်စိတ်ဓာတ်ဥပါဒနာလည်းတွန်းကြပါစို့ဆိုတော့မြင်စိတ်ကိုလည်းနောက်ကညာနဲ့ဖြစ်ဖြစ်ရှိရင်ရှိဟာမြင်စိတ်ကလွန်သွားတယ်ဗျာမြင်ပြီးလိုချင်တာလေးလားဗျာမှန်ပါဗျာလာလို့ရှိရင်လိုချင်တာဘူးဖြစ်ဖြစ်ရှိလိုက်ရင်ဟိုဘက်ပွားရှိမှုဒါလေးရဲ့အဲ့ဒီကဲဆိုသတိပ္ပံပါဠိတော်နဲ့ဒကာရမတရားလှုပ်လိုက်လို့ရှင်းဖြင့်ဒီသွန်းလိုချင်တဲ့သမုဒ္ဒရာခမ်းမတော်ဘူးခမ်းပါလားတဏှာရှိသေးရဲ့အဲတဏှာမရှိတဲ့အချိန်ကျတော့တဏှာကအဲအရှင်းလေးလာလာလေးဖြစ်ကျင်တယ်ဆိုတာကလည်းတဏှာလားအခုလာသေးရဲ့အတန်ကောင်းကောင်းလေးရှားကျင်တယ်ဆိုတော့နေသမုဒ္ဒရာကြီးခမ်းတော်ဒဂရမတို့ဘာခမ်းသွားအဲဒါဖြင့်သနာမယသမုပ္ပယကြီးခမ်းတယ်ခမ်းတဲ့အခါကျတော့ခင်ဗျားတို့သူလည်းခမ်းပါရောသနာသေးဖို့ပဲဘာဆွကျင်တယ်ဘာဝတ်ကျင်တယ်ဆိုတာလာသေးရဲ့ဘာကြည့်ကျင်တယ်ရောဘယ်နဲ့ကြောင့်မလာပါလိမ့်မလို့ဆိုတော့ရိပ်မိကြဩဘောက်လုံသွားပြီသနာရေခမ်းသွားပြီပင်လယ်ထဲမှာကိုရေခမ်းသွားသောဈင်ပင်လေတွေခမ်းသွားတဲ့အတွက်ဘုန်းကြီးတရားဓမ္မတွေနိုင်ပွားစီခြင်းနောက်ကလာသေးရဲ့အဲ့ဒီလိုဘုရားသခင်ကိုရမကြီးကမာဂဏီဘုံသားကြီးဟောပါတယ်ခဲဒါဖြင့်အလုတ်သေးကွန်းတက်ကြပါဘူးမဲလို့ကွန်းမှာမယ်မြင်အမြင်ုံနဲ့မရနိုင်ဘူးဘုရားတပည့်တွေကမြင်သိသေးတယ်ဆိုရင်ကသိစိတ်ကိုဘာသိုံနဲ့မကောက်သိတယ်သိတဲ့ပုဂ္ဂိုလ်ကိုခင်မသိတဲ့ဆိုရင်ရောခင်သိပဲဖြစ်ဖြစ်ရှိပါသမှုရိယရှုချရတာအခင်သိရှုလိုက်တဲ့အခါကျတော့ဥပါဒံကံနေလာသေးရဲ့မလာပြန်ပွားစီခြင်းရတာအားဒါဖြင့်မြင်တယ်သိတယ်ဆိုရင်ဖြင့်မြင်တဲ့စိတ်ဖြစ်ဖြစ်ရှုနိုင်ရှုမရှုနိုင်သိတဲ့စိတ်ကိုရောသိလိုက်လို့ရှိရင်ခင်လာသေးရဲ့အဲဒုက္ခတော့ခင်မလာလို့ရှိရင်လည်းပွားစီမှုပဲနဲ့တော့ဘွားရှိမှုရစေမတော်ဘူးလားဒါကြောင့်ခမရတို့ဘယ်စိတ်ပေါ်ပေါ်ဖြစ်တည်ရှိပါဆရာဘုန်းကြီးကဟောတာဘုရားရှင်စိတ်တွေပဲဘာစိတ်မှမလာပါဘူးဘုရားရှင်ကဘုရားရှင်စိတ်လာမှာပါပဲအဲ့ဒီစိတ်တွေကခမရတို့အမြဲတမ်းတောင့်ကြတဲ့သမုဒ္ဒရာတွေပဲအဲ့ဒီသမုဒ္ဒရာတွေလာတွေ့တာရှုပစ်ပါလို့ဆိုလို့ရှိရင်ပြန်သမုဒ္ဒရာကြီးခန့်တာပါသဘောကျဒါပြန်ဒီသမုဒ္ဒရာကြီးခန့်လို့ရှိရင်ပြန်တရားဓမ္မတို့တသံတရားလုံးမှာကြွတော့ရေဇာမမဇုံလုံးကဘဝမှာမလွတ်ဘူးလားတူပါဘူးအဲဇုံလုံးကဖြစ်သွားတဲ့ဘဝမှာကြွတော့ဒီချုပ်ငိမ့်ရုပ်သိမ်းသွားတော့တယ်ဆိုတာညံ့မှုလို့သေးတာတူပါဘူးကဲပေါ်ကြတူပါဘူးဒီဒီမဘုရားဖြစ်ပြီးဟောမာနိဘုံနာကြီးတဲ့မင်းတို့ကပွားစီခြင်းတိုက်တယ်ငါကပွားစီမှုကိုပယ်တယ်ဘုရားကပါတော့သူတို့ကပါတော့အဲပွားစီခြင်းကိုသူတို့ကကြိုက်နေတဲ့တွေ့ပြန်မင်းတို့ကကြိုက်တယ်ငါပွားစီခြင်းပယ်တယ်လေငါဟာသံမြတ်ပုဂ္ဂိုလ်လို့မင်းမမှတ်ပါနဲ့ပဲရတော်တရားမှုရှိတော့မောင်းမပေါင်း3000နဲ့ပွားစီခြင်းအလုပ်နေခဲ့တဲ့ပုဂ္ဂိုလ်ပါအဲ့ဒီပွားစီခြင်းလေးဒီပါရမီစရှိတွေကိုနေတိုင်းမြင်နေတာပဲယောက်ျားဆိုတယောက်မှပေါင်းမင်းမ4000ရုပ်စွာဆုံးနဲ့ဇရဝံကအစတကားဆောင်ကအစအကုန်မိမတွေယူပါပဲအဲ့ဒါတွေအကုန်မြင်ပြီးကြလားဒါတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ပွားစီခြင်းဖြစ်စေနိုင်တယ်ဆိုပြီးကြလားဒီပွားစီမှုကိုမကြိုက်တဲ့တွေ့တဲ့ငါဒီသူ့ကိုဖြစ်ဖြစ်ရှိပါတယ်ပါရမှုကိုလည်းပယ်ပါတယ်သဘောကျအဲ့ဒီအလုပ်တွေလုပ်ပြီးငါတောထွက်လာခဲ့တာကွာပွားစီမှုကြောက်လို့
တော့ထွက်လာခဲ့ဘာရှိမှုတွေအပြစ်တွေကိုမြင်တော့ကြောက်ဘုရားဖြစ်ယူလာတယ်ဆိုကြတယ်သဘောကျဘယ်နဲ့ကြောင့်ဘုရားဖြစ်ယူပါလိမ့်ဘာရှိမှုကြောက်လွန်လို့ရေရာမှာဇုံလုံးကန်းဘဝမှာလွတ်ချင်လွန်လို့သဘောကျအဲဒီလိုလွတ်ချင်လွန်လို့ငါဒီကားလို့ဆိုရင်ဒီအပြစ်တွေမြင်ပြီးထွက်လာခဲ့တာပဲဟိသဘောကျအဲ့တော့ဒီအပြစ်တွေမြင်ပြီးထွက်လာခဲ့တဲ့အခါကျတော့ငါမှာတဲ့သဗ္ဗိဒ္ဓဉာဏ်ဆိုတဲ့မဲလေးတာဟိုလေးတာသဗ္ဗိဒ္ဓဉာဏ်ရလာတော့ဘူးဒီတဏှာကြီးကခန်းသွားတယ်တဏှာကြီးကခန်းသွားတဲ့အခါကျတော့ဘုရားပွားခြင်းမှုတွေလောက်ပြီးတခါလာနေတာကြည့်လိုက်တဲ့အခါမှာငါမှဘယ်လိုမှတောင့်တခြင်းကြောင့်ကြခြင်းမရှိဘူးတဲ့ဘုရားပွားခြင်းမှုတွေသတိသကြွတွေအာယုန်နေခန်းစားနေကြတာတွေတိုင်းနဲ့ဒါနဲ့စိတ်နဲ့ရှင်နဲ့အမျိုးမျိုးပျော်ပါပြီးခန်းစားနေကြတယ်ကြည့်တယ်ငါဘာမှမရှိဘူးအဲ့ဒါငါဘာမှမရှိတာလဲမင်းကသေးသေးချာချာမှောင်းกว่าဘာကြောင့်ခင်ဗျားမရှိတယ်ဆိုဒီတဲ့ကြီးတဲ့နိဗ္ဗာန်ချမ်းသာကြီးကိုမြင်ရတဲ့အတွက်ဒါတွေမတော့လာတာဟိသဘောကျဘွာကြီးချင်းချုပ်ငိမ့်တော့ရင်နိဗ္ဗာန်မြင်ရပါတယ်အဲ့ဒီနိဗ္ဗာန်မြင်ရတဲ့အတွက်ဒီဟာတွေဘာမှသုံးမကြတဲ့ဟာတွေပါလားလို့ငါသိတယ်အဲ့ဒီလိုငါသိတဲ့အတွက်တဲ့သူများတွေတစ်ထေကြီးတွေခံစားနေကြရှင်မြင်းတွေကောသလတို့ဟုတ်လားအဲဘိမသာရတို့အမျိုးမျိုးခန္ဓာနာတွေဒီအာယုန်တွေကြည့်ကြခန္ဓာတွေလောကီမျိုးလုံးနဲ့ကြည့်မယ်ဆိုရင်အဲ့ဒါတွေငါဘာမှမတောင့်တာဘူး။ဘာကြောင့်ငါမတောင့်တာပါလဲလို့ဆိုတော့ဘုရားဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ကိုငါကခံစားနေရတော့အကောင်းဆုံးရတာတော့ဒါတွေလက်မကြည့်ဘူးကွာ။ဒါတွေအယုတ်တရားတွေဆိုတာငါသေချာသိလား။ဟုတ်တဏှာရေခန်းတော့လည်းအမှန်သိလား။တဏှာရေခန်းတော့အခုတော့ဖြင့်လုံးပါပဲကျွေးမှာပဲကိုကိုကလေးရှားမှာပဲရှင်းမှာပဲပြင်းမှာပဲဆိုတာတဏှာရေမခမ်းသေးတော့ဘူးတဲ့ဒီတဲ့ကောင်းတာမတွေ့သေးတဲ့အခါကျတော့ပေါက်ပြန်နေကြသေးတာပဲရှင်းမလားဒီတဲ့ကောင်းတာမတွေ့သေးတော့ပေါက်ပြန်နေကြပါဗျာဒါကြိုရှင်းမလားရှင်းမလားကဲကွာတယ်ငါဥမာတစ်ခုပြောပါဦးမအခုကငါ့ကိုဥပမာပါတဲ့မင်းစီပဲတဲ့မဂန္ဒီပုံသားကြီးပဲအဲသူစိတ်တရားတွေပယ်ပြီးသူစိတ်တရားတွေနဲ့မင်းဒီကားလို့ရှင်အထုတ်တဲ့ကသေးသေးချမ်းမနဲ့နတ်ပြည်ရောက်သွားမယ်။ကဲသူစိတ်တရားတွေကြောင့်နတ်ပြည်ရောက်သွားမှာကွာ။သူရဲ့တွေရောက်သွားတဲ့ခါကျတော့လူပြည်မှာတသေးသေးကျွယ်စကြဝဠာမန္တတွေခံစားနေတာကြည့်တော့မင်းစိတ်ကဩဒါရီတော်တယ်ကောင်းတယ်တော်လိုက်တာလို့ပြန်ပြီးခံစားနေတဲ့စိတ်လာသေးလားလို့ငေးလိုက်။ဘယ်နဲ့ဖြေကြ။မလာတော့ဒီတဲ့ကောင်းတဲ့ရတာတွေ့ဖို့ဒါကြောင့်ငါဒီမင်းအခုပြောတဲ့အဲမင်းကိုယ်တိုင်နတ်ပြည်ရောက်လို့ရှိရင်မင်းသားတွေမယားတွေနဲ့ကမင်းရှာနေတဲ့စီးပွားတွေမင်းဝင်နေတဲ့ထဲလေးတွေဒါတွေတောင့်တာသေးရလားမတောင့်တာဘူးတဲ့မာဂန်ဘုရားကြီးကဟာဘယ်လိုကြောင့်မတောင့်တာတာတုံးกว่าဆိုသူတဲ့သာရာတွေ့ထားလို့သဘောကျသူတဲ့သာရာတွေ့ထားတော့တောင့်တာသေးရအေးအခုဟာတော့ဖြင့်ဒကာဓမ္မတွေလောကီစကားနဲ့ပြောကြပါစို့ခမည်းတော်ချမ်းသာစိတ်ကိုမတွေ့သေးတော့တော့ပဲကို့ထမင်းစားကောင်းတာလေးပဲချမ်းသာအဝတ်ကလေးကောင်းကောင်းဝယ်ရတာချမ်းသာဆိုတဲ့ဥစ္စာကဒကာဓမ္မတို့ဘယ်နဲ့ဖြစ်နေကြုံတော့မေးလို့ရှိရင်ဖြင့်ချမ်းသာစိတ်ကိုမတွေ့သေးလို့ကို့မချင်ကို့ချင်းနေတာဘယ်နဲ့ဆိုကြပါချမ်းသာစိတ်ကိုမတွေ့သေးတာနဲ့ဘယ်နဲ့ဖြစ်နေကိုယ်ငချင်းကိုချင်းကိုယ့်ဟာနဲ့ကိုဟုတ်နေတယ်လို့ပြောတာရှင်းမလားဒါဘာမတွေ့သေးလို့ပါလဲသံသာจิตကိုမတွေ့သေးလို့ကိုယ့်ဟာကိုဟုတ်တယ်ထင်နေကြတယ်ဘုရင်ကလည်းဒီငါဟုတ်တယ်ဟုတ်တယ်လို့ထင်တာပါဘုရင်ကလည်းဒီဘက်ရင်ဟုတ်တယ်ထင်တာပဲအဘိဓါတော့ဖြင့်ဒကာဓမ္မတို့ပြည့်စုံခံရေသံသမလူစင်းရဲ့စီပဲတို့တော့ကိုရှင်းရတဲ့အလုပ်ကိုပဲရှင်းရတယ်လို့မထင်ဘူးသဘောကျလားဒီတဲ့ချမ်းသာတာမတွေ့သေးတော့ဒီဟာကိုချမ်းသာလုပ်ထားပါဘုရားတခါကျမဆိုးအောင်ဆိုးပါဘုရားကဲမင်းကိုယ်တိုင်မာဂန်ဒီဘုံသားကြီးစဉ်းစားကြည့်ရင်မာတဲ့သူ့စိတ်တွေလုံနာရသူတီရောက်တဲ့ခါကျမင်းသားတွေမယားတွေမင်းအိမ်တွေမင်းအိုအစားတွေမင်းပြန်ဝှချင်သေးရလားအဲ့တော့သူဘယ်နဲ့ဖြေဘုရားဘုရားကျင်တော့မပေါင်းမြင်တော့ဘူးမခင်မြင်တော့ဘူးမလုံချင်တော့ဘူးဆိုတာလေမလားဘူးလားအေးငါဘုရားကဆွေပြမျိုးပြမင်းတို့အာဘွားကြီးချင်းကိုဖြတ်တယ်ဆိုတာကတခြားကြောင့်ဖြတ်တာမဟုတ်ပါဘူးကဒီတဲ့ကောင်းတာကိုမင်းတို့ရပါစေသောလို့ဖြတ်ခိုင်းတာမှန်ပါဗျာဒါဖြင့်ဒကာဓမ္မတွေခွန်ကြီးတို့ဘုရားတို့တရားဟောပြီးဒီကရာနေတာလဲဒကာဓမ္မတို့ခံမှာ
ခေါင်းကကိုယ်မရှင်ကိုရှင်နေတာမဟုတ်သေးပါဘူးလို့သိအောင်လို့ဟောနေကိုယ်ဟာလည်းကိုတော့ဟိုရင်ကတော်တယ်ဒီရင်ကတော်တယ်ဟိုရင်ကကျိုးဝိသံတယ်ဒီရင်ကကျိုးဝိသံတယ်ဟိုရင်ကသာရသမီးနဲ့ပြည့်စုံဟိုရင်ကစိန်နဲ့ရွှေနဲ့ပြည့်စုံဆုံးတွင်တော်သေးရဲ့တော်သေးရဲ့ဆိုပြီးဒဂရမရေရံသွားချင်းနှခမ်းပဲရင်မိမှုဆိုလိုဖြစ်ဘာဖြစ်နေတာပါလဲနှခမ်းပဲရင်မိမှုဆိုလိုဖြစ်နေတော့အကုန်လုံးလုံးငန်းရေလောင်းသွားကြီးဖြစ်နေသေးတယ်တကယ်ဒီတဲ့မျိုးလုံးမြင်တယ်လို့ပါဗလားအဲ့ဒီလိုဖြစ်နေသေးတော့ဒဂရမတို့အထက်တန်းရောက်ဖြစ်ပြည့်ရှုပါတပည့်ကြဖြစ်ပြည့်ရှုလို့ဖြစ်ပြည့်မောင်းလို့ဖြစ်ပြည့်ဆုံးတဲ့အချိန်ကြလာလို့တဏှာပဲလေးပိုင်းတစ်ပိုင်းသေဦးလူပြေမှာပျော်သေးရင်ပျော်ပါဘူးမပျော်တော့ဘူးတဲ့ပျော်တော်မှအလွန်ရှင်းတဲ့သောတာပန်ခေါဏဘုရားနေလို့ကိုမရဘူးရသေးရင်ဘယ်နဲ့ကြောင့်ပါလိမ့်မလို့လို့အမေထုတ်လို့ရှင်းဖြင့်လက်ရှိကရေသံသမားမပြေတာလောင်းတဲ့ဘုရားကြီးရှက်လွန်းလို့ရှက်လွန်းလို့နေကုန်နေစတော့သဘောပါအခုအဲ့ဒီတော့တရားဓမ္မတွေဝိပဿနာလုပ်လုပ်ပြီးအဲ့ဒီရောက်မှပွားကြည့်ချင်းဖြတ်မှသာရင်ချမ်းသာစိတ်ကလည်းရှိမယ်။ပွားကြည့်ချင်းမဖြတ်လို့ရှိရင်ချမ်းသာစိတ်တွေ့ရမြင်သေးရဲ့။အဲ့ဒါကြောင့်ခမည်းတော်ခန္ဓာကိုယ်ကိုခန္ဓာကိုယ်ထဲမှာရှိတဲ့စိတ်ဓာတ်ဝိပဿနာကိုဘယ်စိတ်ပေါ်ပေါ်ဖြစ်ဖြစ်ရှုရှုလိုက်လို့ရှိရင်ရှုတာနေစာဟုတ်လား။အဲအရှုခန္ဓာဓာတ်နေစာရှုတာကပွားကြည့်ချင်းဖြတ်တာ။မက္ကကပါလို့မက္ခကဘွားစီရင်ဖြတ်တာဆိုတော့သိကြပါလားအဲရှုခန္ဓာကဒုက္ခသစ္စာရှုတဲ့ဉာဏ်ကဘွားစီရင်ဖြတ်တာကသမုဒယသိတာဖြတ်လိုက်ချင်းကြောင့်ချမ်းသာရတာကနိရောဓသစ္စာပေါ်ကြ gain ဒီနေ့ဒီနေ့နားပါဦး